ဘာစဉ်းစားစဉ်းစားနေတာ ဘာစဉ်းစားနေရဘာစဉ်းစားရင်ကောင်းမလဲလို့စဉ်းစားနေတာ စဉ်းစားတာတော့ဘာစဉ်းစားရင်ကောင်းမလဲစဉ်းစား ဘာစဉ်းစားနေလား စဉ်းစားနေတာနင့်ကငါဘာစဉ်းစားခိုင်းရင်ကောင်းမလဲလို့စဉ်းစားနေတာဘလို့အပြင်းပြေဂိမ်းတစ်ခုလောက်ဆော့ရင်ကောင်းမှာ ဘာခင်းလဲ ဘာဂိမ်းလဲဆိုတော့နှာခေါင်းဂိမ်းဒီလိုမျိုးနှာခေါင်းဂိမ်းဆိုတာကအရာဝတ္ထုတစ်ခုကိုမတို့မျက်စိမှိတ်ထားမယ်အဲ့ဒီအရာဝတ္ထုတစ်ခုကိုနှာခေါင်းနဲ့အနံ့ခံပြီးတော့ဖြည့်ရမယ်အဲ့ဒီဂိမ်းဆော့မယ်ဆော့ရလား ဘာလို့ဆော့မြဲရမှာလဲဆော့မလဲဘာလဲပြင်းနေတာလားတော့ပါ ပတ်စံကြီးတော့လကားကြီးတော့မဟုတ်တော့ရဲလား လောက်လေစင်ပြေနိုင်တဲ့လူအစင်ပြေတာပါလောက် ရှုံးရင်အဲ့ဒီပတ်စံတရားလည်းရောရမယ်အဲ့ဒီပစ္စည်းတန်ဖိုးလည်းရောရမယ်နိုင်တယ်ဆိုအဲ့ဒီဥစ္စာလည်းရမယ်ပတ်စံတရားလည်းရမယ်လောက်ရလား တမန်တော်ရဲတွေကပဲကိုကမရှိရလို့ပင်ရှိမလဲလားချမ်း ဟုတ်လို့လား ဟုတ်တယ် ပစ္စည်းတွေသွားယူမှာနော် တေးရှင်ပြီးမှကြိုးကြောင်မလုံးနဲ့သွားယူမယ် တွား တကယ်လာပြီနော်ဟောဒီမှာဟောလာပြီတာလာလာအာ ဘာ ဟော လဲ ဒီမှာအခန်းမှာရှိတဲ့ဥစ္စာအကြိုက်ဆုံးဥစ္စာတွေဒါအခန်းမှာရှိတဲ့ဥစ္စာတွေကဲစမယ် ပတ်စံရှိလား ရှိရပါ စင်နေလား အဆက်မြန်ပေါ်လွန်လို့ပြောတော့ โอเคလား အေး တွေ့တယ်နော် ငါသုံးမဆိုပြီးပတ်ထားတာဒါဘန်းငွေ โอเค ဒါတင်လာဒီလက်တက်လာအေး လောက်မယ်နော် အိုင်ဆိုင်ရမှာပါလေအေးလောက် โอเคနိုင်ရမှာပဲဟာနော် အေးကြားပြီ ကြည့်နေနော်ခိုးချောင်းနဲ့နော်ခိုးချောင်းနဲ့ အေးနှာခေါင်းကြီးမှာပိတ်ကုန်ပြီ ဘောခဏတော့ ဒီနှာခေါင်းနဲ့ လုပ်ပေးမယ် ဒီနှာခေါင်းနဲ့အသက်ရှူရမှာဒီနှာခေါင်းကြီးကပိတ်နေဆိုဟုတ်တော့လေ โอเคခွေရရလေးမနာစေရအောင်လုံးဝမနာစေရတွေ့ရလား တွေ့ရတော့ဘူး အဲ့ဆိုရင်စားမနော် အေး လာညင်နေဟုတ်ပြီစားမယ်နှာခေါင်းနဲ့ပဲနော်လက်ထိ နှာ စ ခေါ ရာ င်းနဲ့ပဲအေး ဒါပါလေ တက်တော်ဒီမှန်လားလာတော့တရားပြီဒီမှာရပြီလာတာ ဆင်းနေလာတော့ အဲ့ဒါပြောတာတဲ့နှာခေါင်းကောင်းတဲ့ယောက်ျားတွေက ရတယ်နောက်တစ်ခုနောက်တစ်ခုလား မြင်ဟုတ်ကဲ့အဆင်ပြေလား ဘာမှမမြင်ရတော့ โอเคရပြီလာနေ လက်နဲ့ကန်ကြီးလို့မရအောင်နော် မရဘူးဟုတ်ကဲ့စားမယ်ဒါလဲလက်မကင်နဲ့ မကန်ဘူးဒီနေ့ရင်းနှီးနေ ဟော ဘီယာတော့မှဟန်နီကဲဟုတ်လားလာတရားလာ ကုန်ပါပြီမဝဲစားမကချာသွားစား နေရာရမနဲ့စောစော လာ လာ ပြီ နောက်လောင်းမလားကြောက်ရင်မလောင်းနဲ့တော့နော်နောက်တစ်ခါလေ နောက်တစ်ခု လောက်ရတယ်ကိစ္စမရှိ ရှုံးမပေးနိုင် ကျုံမပေးရကိစ္စ โอเคစင်ပြေလား စင်ပြေတယ်ရတယ် မနာဟုတ်လား မနာဘူး ကဲဒီတစ်ခုတော့မှန်မှာမဟုတ်တော့ဘူးငါဘာလို့ရင်ကောင်းမလဲ ဟုတ်ကြည့် ဟုတ်ပြီ ကြိုင်မကြည့်အောင်နော် မကင်နဲ့လက်အား မကင်ရပြီလားမှန်လို့ရ ဟုတ်ရပြီ ဒီနဲ့လည်းရင်းနှီးတယ်ဘီယာအစောဘီယာဆိုခုကြက်ကြော့မှန်လားဒါကြီးတော့ကြက်ကြော့လားအာမဟုတ်ငကမောက်တီ ပေးလာထားလာ ဒုက္ခကွာရော โอเค ဒီကနေလဲ โอเคရတယ် အေးဟုတ်ပြီပြန်စအောင်ဒီခါတော့နောက်ပတ်စံကတော့အနေထိုင်ကြတော့ဟမ်ဒီကနေလဲ โอเคလား ပြန်စမယ်နော် စမယ် တန်ဖိုးလဲပေးရမယ်နော်ပတ်စံတရားကြီးနော် လောက်စမ်းမှာလောက်စရာစီတာ စားရနော်ချိန်နာယထာလေဟေးမြန်နေလားမသိဘူး မရဘူးလေ ဟေး မလိန်စားပါဘူးတမန် မရဘူးအေးအဲ့ဒါစားမယ်နော်မှန်အောင်ပြောနော် โอเค ဒီကောင်ပါလဲအနက်ခံကြီးဘာလဲမကန်ရဘူးနော်
ပန်းဒီ တေချာကြည့်လိုက်မျိုးလုံးကြီးကိုဖျဲကြည့်လိုက်ပါသည်လေတက်တော်ရီ မတော့မတယ်ပန်းတော့ဒီဟာတော့ လာတာပတ်စံတရားလား ဒုက္ခပါပဲ အေးရှိသေးလား ရှိတယ် မုံဘိုးတွေကုန်သွားနေတယ်ဘေးရဲပေးစမ်းပါဒီကလာနေချာအာယုံခံ ဟုတ်တယ်ဦးနော်ကောင်းနေပြီ လာမယ်နောက်တစ်ခါလာမယ်တောင်းတောင်းတောင်း ဟာ မရလားမမြအောင်နော် မရပါဘူး ဒီကမှအောင်ဖြစ် ခိုးကြည့်ဘူးကိုအာယုံနဲ့ကိုအောင်နှောင်းနဲ့ကိုစားမှာ ဒါပါလဲတခြားကြီးအနမ်းခံကြီးနော်ယင်းနေတဲ့ဥစ္စာပဲနော်ဖေးချောင်းကြည့်နေရလားမြင်ရလား ကောင်းကြည့်ဘူး ပြော ဘီယာ ဘီယာတခြားကြည့်လိုက်စမ်းတခြားကြည့်လိုက်စမ်းအမလာလာ ကောင်း လာ ရှိတယ်လောက်လောက် အားတော့အားနာလိုက်တနာလိုက်မငုံနဲ့ မသိဘူးနော် မငုံနဲ့နော်ဒီကစားမယ်3က ကုန်ပါ တွေးမရှိရင်တော့ပြန်ဆုပ်လို့ရတခြားလောက်မှာနော်ဒီခါလဲမှာအချင်းချင်းနဲ့ညာယူအချင်းချင်းနဲ့ကျင်းထည့်ပြီးညာယူတယ်လို့ဖြစ်နေတယ်စားမယ်ဒီခါတော့ ဘာကိုလောက်ဆက်စီတာလောက်ပါ ဘာလေးကဘာလေးလဲတန်တန်တန်ဘာတီးလေးလဲဘာအချွေလေးလဲ စံတထောင်တန်း ဘာလို့ကြီးတော့ ပေး အနမ်းရှိတဲ့အသီးတွေကြတော့မသိဘဲနဲ့ဒီအနမ်းမရှိတဲ့ပတ်စံကြမှာလာရတာဘာကြီးတော့ဟာ မသိမှတ်တာနော်မင်္ဂလေးတဲ့ဆိုတာနှာခေါင်းနဲ့လည်းပတ်စံကိုအာယုံခံလို့ရတယ်ဒါစီရင်နားနဲ့လည်းအာယုံခံလို့ရတယ် ဘာဘလို့ဒီလိုမပြောတာဒါကပတ်စံရှုံးရော ဝမ်းသာလိုက်တယ် ငါဘလို့ရှုံးလဲငါရှေ့ရရှုံးတော့ ထပ်ဆော့မလားပါဆော့မလားကျော်တထောင်တော့ပိုင်တာဝိုင်း ပြောတော့အခုခုနပြောတဲ့စကားတကယ်လားနာနဲ့အာယုံခံနိုင်တယ်ဆိုတာ ဟုတ်တယ် ဟုတ်လို့လားမျက်စိပိတ်တာမှာနော် ရှားတယ်လေကြိုက်တယ်လို့လား ပတ်စံကို ကိုရပတ်စံနဲ့ ပတ်စံကိုနားနဲ့လည်းအာယုံခံနိုင်တာလား ဟုတ်တယ် မျက်စိမှိတ်ထားမှာနော်မျက်စိပိတ်တာသိကြလားအဆမ်းမယ်နော်ငါပတ်စံငါပြန်ယူပါအေးငါတကယ်တော့ဆမ်းမှာမပြေးနဲ့ ပြေးပါဦးဘာလို့ ပတ်စံ ပြေးရ ရှိရ မှာ ရှုံးသွား လဲ တယ် ပြေးစရာအကြောင်းမရှိတာ မမအောင်ပြောနော်ဒီနေ့ရှေ့ရရှုံးသွားပြီနားနဲ့ပါအာယုံခံမကျေနပ်ဘူး စမ်းကြည့်လိုက်လေ အဲ့လိုက်မျက်စိပိတ်ကိုယ့်ကိုပိတ်ရမလား ပိတ်ပေးဟာကိုရောက ဟောလာထွက်တယ်နော် ဒေါ်လာထွက်တာမဟုတ်ဘူးနော် ရှုံးရရှေ့ရရှုံးလာတော့ပိတ်မယ်ကြက်ပိတ်မှရ ဟိုကြကြမပိတ်နိုင်မျက်လုံးတွေထွက်ကုန်မယ် မမြောင်းနော် โอเคစမ်းကြည့်လေ ပြမယ်နားနဲ့အာယုံခံနိုင်တယ်ဆိုတော့တခြားနားတော့တော့ပြီးမှညစ်တယ်မပြောနဲ့နော် မပြောပါဘူးစိတ်လည်းမဝင်တော့ကိုအယုံနဲ့ကိုစားမှာ ထားပြီနော်ထားပြီနော်ချလိုက်ပြီအဲ့ဒါဘယ်လောက်တန်လဲ တစ်စင်းတန်း ကြည့်ယူနေအောင်ကြည့်တပတ်အေးလာရတရားပြီလာ ရမယ်ပေးမယ် တရားပြီငါပတ်စံငါပြန်ယူရမယ်လာအောင်အဲ့မှာထားပြီနော်နားထောင်နော် လောက်ဆက်မှာစကားများတယ် အဲ့ဒါဘယ်လောက်တန်လဲ အဲ့ဒါတစ်စင်းတန်း ပြူနေအောင်ကြည့်နာဘက်ဟာပါလာတရားပြီ လီနေတယ်လို့ အော်လာ ဆူရာနော်ကို လာ လည်း ပါ ကြ ရဲ့အေးဟုတ်ပြီနော် မငိုကြီးတော့ ငိုကြီးနော်ငါပတ်စံငါပြန်ယူပြီဒီခါတော့မရတော့ဒီချာကြည့်နော် ဟုတ်ကဲ့ပါအစင်းနဲ့ပါပဲ ဟောဒီမှာတေချာကြည့်နော်မမြင်အောင်နော်ဟာတေချာပြီကြားလားအဲ့ဒါဘယ်လောက်တန်လဲ တစ်ချောင်းနဲ့ ဟာတော့ပါပြီကွာတပတ်စီနှစ်ပတ်စီတော့ကြတော့မသိပဲနဲ့အခုဒီမှာလာပြီးတော့ မတ်ထားဒါနော်မိန်းကလေးတွေဆိုတာအာယုံနဲ့ခံနေမကောက်နော်ပတ်စံဘယ်လိုရှာရမလဲဆိုတာသိတယ်အစိုးရကသိပြီသားနော် ရုံးမာတယ်ကြီးရုံးမာအစောတည်းသိတယ်ပေါ့လေ များခေါ်တာ